ရာတော့ဟောတာတိုက်လိုက်တာဟုတ်တယ်လေဒီလိုပဲပြောပြပါဒီပြတော့ဘာပဲလုပ်လို့ပေါ့နော်တရားတော်နဲ့ပဲရှင်းတာဟုတ်လို့ဟိုကလည်းမတိုင်ဘူးသူများတိုင်ရင်တော့လည်းခံလိုက်တာပေါ့နော်ကိုကမဆွဆွဲဘူးသူများဆွဆွဲရင်တော့ခံလိုက်တာပေါ့ဟုတ်လို့ကိုကတော့ဒီတန်ခါနိုင်ကတန်ခါနိုင်ကလည်းကောင်းပါတယ်ဗျာကျမ်းမာရေးမကောင်းနေတဲ့တာဝန်ခံကျမ်းမာရေးမကောင်းနေလို့ရှိရင်လက်ဆင့်ခံတာဝန်ပေးခဲ့တဲ့စီကံထိတ်သိမ်းဖို့တော့ကိုသူ့ကိုပေးခဲ့တယ်အဲ့ဒါပြီးတော့ပေးတာမဟုတ်တော့ပြီးတော့လည်းမပြောဘူးကျန်တဲ့လူတွေမကြည့်အဲ့ဒါမှာတော့ဒါမှမရှိရင်တော့စီကံထိတ်သိမ်းဖို့ကောင်းနေပေါ့ပရိုက်တာအလုပ်ဆိုတာဒီတော့ဝိုင်းမှာဒီမှာမလုပ်ကြဘူးပေါ့ဆရာတော်ဦးဓမ္မသာရလုပ်တာကိုအားလုံးကဒီဥစ္စာနေတဲ့တဲ့ဆိုတဲ့လက်ခံပြီးတော့လုပ်ကြတာပေါ့ဒီကနေလည်းထုတ်တယ်ဒီကနေလည်းပြောတယ်တို့တော့လည်းပဲဒီယူတဲ့ဒကာမတွေဒီအမိုက်တွေဆွန့်ပြတာတွေကြောင်းဝိုင်းတွေပြသွားပြီးတော့ဆွညာလောက်တာတွေလည်းရှိတယ်တို့တော့လည်းပဲဘယ်သူမှတော့တိုင်တာမရှိသေးဘူးအဲ့တော့ဒါလေးတို့ဒီကနဲ့ဒီနေ့တည်းတိုင်းလာဆောင်ရွက်ဖို့တော့လိုတယ်။နောက်တစ်ပါးမရှိရင်တစ်ပါးအကြောင်းမှလည်းစီကံထိမ့်သိမ့်ဖို့လိုတယ်။ဒီနာမှာရှိတဲ့အကြောင်းတွေနောက်အချင်းချင်းတန်အားလေးအဲ့ဒါတယောက်ကတယောက်နားထောင်ဖို့အမိတ်ပါလေဆရာ။ဟုတ်မှာကောင်းပါလေ။တကယ်လို့မှန်ပါပြီ။တနိုင်တော့လိုက်နာပြီမှန်ပါတိုင်တဲ့လူရှိလာတယ်ဆိုလို့ရှိရင်တော့ဒီပရိသတ်အလုပ်ကြီးကိုရန်နာပါလိုက်မယ်ပေါ့မှန်ပါနောက်ဒီတိုင်တဲ့နေရာမှာလည်းနိုင်ငံရေးနဲ့ပတ်သက်ဆိုင်ချက်ကြောင့်စားတွေကိုထည့်ပြီးတော့မရေးပါနဲ့အဲ့ဒါသူတို့လက်မခံပါဘူးပေါ့မှန်ပါအဲ့ဒါပြောလိုက်ပါတယ်ဗျာကောင်းပါတယ်တော်တော်မှန်ပါဒီတော့လည်းကိုယ်မမေးလို့ရှင်တော့တပည့်တော့လည်းဖြေးမှာပါဆရာတော့လည်းဒီဘောရာအတိုင်းပဲသွားတာပါဗျာလို့ဖြေးမလို့သူတို့ကမဖြေးတာဒါမှမဖြေးခဲ့မှန်ပါဗျာဟိုနီးလန်းကတော့ဗောနော်လောကီဥပဒေနဲ့ပဲရှင်းဒါတရားဟိုကံအကျိုးပေးဗောနော်ဒီတရားနဲ့ပဲရှင်းဟိုတကယ်ရှင်းဖို့ပဲလိုတာလေလောကီဥပဒေကြတော့အပြစ်မကင်းဘူးဗောနော်ကံအကျိုးပေးတိုင်းဗောခံရရှိရင်ခံလိုက်ဆန်ရရှိမှဆန်လိုက်ကိုကလည်းဟိုသူတစ်ပါးကိုခံရအောင်မလုပ်နဲ့ကိုကလည်းသူခံရချိန်တိုင်းခံရလိမ့်မယ်အဲ့လိုပေါ့ကိုကလည်းတမင်တကာကြီးမရမကလောကကြီးနဲ့အตาရဖို့လည်းမကြိုးစားနဲ့ပေါ့နော်သူကလည်းသူအချိန်တန်ဖြစ်လာလိမ့်မယ်ပေါ့ပြဿနာကိုလည်းလောကကြီးနဲ့မရှင်းနဲ့ပေါ့ရှင်းချိန်တန်ရှင်းသွားလိမ့်မယ်ပေါ့အဲ့လိုမျိုးနီလန်ကိုပဲဒါ18နှစ်ကျော်လေစက်တိုက်3လာခဲ့တာပေါ့တဘာတရားအိတ်တာရဲ့သက်တမ်းတစ်လျှောက်ပေါ့အဲ့တော့ဒီနေ့ကပြောမစရင်တော့ဟိုအလုပ်ဖြစ်နေတာပဲလေအလုပ်ဖြစ်လို့လည်းရိတ်တာတွေတိုးနေတာပေါ့ယောဂီတွေလည်းတိုးနေတာပဲပေါ့နော်အဲ့လိုဘယ်ဟာပဲကျင့်သုံးမှာကံအကျိုးပေးကြတော့နားလေရခက်တော့လေစီကံတွေဥပဒေတွေပဲအဓိကထားပြီးတော့သုံးကြတာပေါ့အဲ့လိုသုံးလို့လည်းအခုကဘာမှာစစ်ပွဲတွေဖြစ်နေတာလေသူမှန်နဲ့ကိုမှန်နဲ့နဲ့ဒါဥပဒေအားကိုးတဲ့အစိုးရတွေပဲဖြစ်နေတာပဲလေအဲ့လိုပေါ့ဒီတော့တရားအားကိုးရဆိုရင်တော့ကိုကတော့ဘာမှတုံ့ပြန်စရာလက်စားချေစရာအကြောင်းမရှိဘူးပေါ့နော်အနာခံရတာဆန်းမယ်ပေါ့အနာခံတဲ့လောက်တာဆန်းမယ်အဲ့လိုဒီနေပဲသူများအနာမခံတော့ကိုအနာခံလိုက်တာပေါ့အဲ့လိုသူများမစွန့်တော့ကိုစွန့်ပေးလိုက်တာပေါ့ဒါအချိန်တိုင်းပြီးသွားမှာပဲလေဘယ်သူမှထာဝရဆိုတာမရှိပါဘူးအားလုံးကထွက်ခွာသွားမှာပေါ့နော်အဲ့တော့ဘယ်လိုနည်းနဲ့ထွက်ခွာမလဲဒါကိုကအကုသိုလ်ကင်းနဲ့ထွက်ခါတာကောင်းတာပေါ့လေလောဘဒေါသမောဟတွေနဲ့ထွက်ခွာရင်တော့တွားမယ့်နေရာကမတက်တာဘူးပေါ့အဲ့လိုမျိုးခံမှမတက်တာဘူးပေါ့လောဆယ်လည်းမတက်တာတယ်လို့လောဆယ်ကတော့စိတ်မတက်တာဘူးပေါ့လေဒီဆုံးရှုံးအနစ်နာခံတာမျိုးကြတော့စိတ်တက်တာရတယ်ပေါ့လူကတော့မတက်တာဘူးအဲ့လိုမျိုးသူလှုပ်ချင်တာပေးလှုပ်လိုက်တာပေါ့နော်ကံစီမံတဲ့အတိုင်းလက်ခံလိုက်တဲ့သဘောပေါ့သူလှုပ်ချင်တာနောက်တော့လှုပ်လို့မရပါဘူးကံစီမံတဲ့အတိုင်းလက်ခံတဲ့သဘောတရားပါကံဘယ်လိုစီမံလဲအဲ့ဒါအခုကက
တ်ဆိုင်နေတာလေအကုသိုလ်တွေအကျိုးပေးနေတာဆို မှန်ပါ တော့ မှန်ပါ ဒီအချိန်မှာ မှန်ပါ တီလာကိုမထိန်ဘူးဆိုရင်တရားနှလုံးမတွင်ဘူးဆိုရင်တော့တတ်တာမှမဟုတ်ဘူးအဲ့လိုအဲ့တော့ဒီပြောတော့ကိုကြောင့်သူတို့ပါဒုက္ခမရောက်ဖို့ပဲပေါ့လေအဓိကထားတာပေါ့နော်ကိုဒုက္ခရောက်တာတော့အသားကျနေပြီပေါ့ခံနေရတာ မှန်ပါ ခံနိုင်ရှိနေပြီပေါ့ယောဂီတွေကိုရိတ်တာဘုန်းကြီးတွေလည်းအဲ့လိုပဲသင်ပေးတာ တပည့်တော် အဲ့ လ လို ည်း ပဲ ဒီ ရှ မှာ င်း မ ပြ ဟုတ်ပါဘူး ဟုတ်မှာ ဘယ်နေရာမှာပဲရောက်ဆရာတော်ဩဝါဒအတိုင်းကလွဲလို့ကျန်တာပြည်စံလို့မရဘူးလို့ဆရာတော်ရိတ်သားမှာဆရာတော်အရေးကိုပို့နေတဲ့အတွက်ဆရာတော်ရဲ့ဘောဓမပါပဲနဲ့တော့တပည့်တော်ပါဖို့မှလုံးမမဟုတ်ဘူးဆရာလို့လက်ခံမှလည်းမဟုတ်ဘူးလို့ဆရာတော်ကိုအကြောင်းကြားပြီးမှပဲလက်ခံတယ်လက်ခံမှလို့အဲ့လိုပဲသူတို့ပြောပြတယ်မနေ့ကတော့တခါကြီးကိုပြောပြလိုက်တယ်မနေ့ကသူမပါဘူးတခါကြီးပါတယ်တခါကြီးလာလို့ဒီအခန်းထဲမှာပဲပြောပြလိုက်တယ်တခါကြီးလို့ဘာမစင်းကိုလည်းပြောထားပြီးသားလို့သူ့ကိုတော့ဘွဲတော်ခေါ်တာမဟုတ်ပါဘူးသူကအဲ့လိုပဲတကယ်တော့ခေါ်နေကြတယ်လို့ဆရာတော်ကဒီမှာထားတာသူနဲ့တွဲပြီးတော့ထားတာရိတ်သားရဲ့အကြောင်းတွေကိုစုံစိတ်သိနိုင်တယ်နောက်ယောဂီတွေဘုန်းကြီးတွေလူတွေအကြောင်းသိနိုင်တယ်ဆိုတဲ့အခါကျတော့ကောင်းမှုဆိုးမွေတွေကိုဒီဥစ္စာတွေကိုဖြည့်ရှင်းပြီးတော့ပုံပေါက်ပြီးတော့ဖြည့်ရှင်းဖို့အတွက်တာဝန်ပေးထားတာရှိတယ်လို့ဦးဇင်းပါဒါနဲ့လို့ဦးဇင်းက तू ကဘာမှပြောတရားမလို့အောင်ပြည့်စုံတဲ့အခါကျတော့ဦးဇင်းဘာမှဝင်မပြောဘူးလို့အခုကျတော့လက်လွတ်လို့ရတဲ့အပိုင်းကျတော့ဆရာတော်လည်းရှိနေတာပဲပြီးတဲ့ဥစ္စာကိုဆရာတော်လမ်းကြောင်းကြမယ်ကျန်တဲ့ဥစ္စာဘာမှဝင်မပြောဘူးဆိုတော့အဲ့လိုတားလိုက်သွားတာလို့ဒီမှာဟိုရက်ကတွေကဆူညာနဲ့ဖြစ်နေတဲ့ဥစ္စာတွေကိုဦးဇင်းဒီတိုင်းပဲဘောတို့ထိုင်ပြီးတော့ကြည့်နေရတယ်လို့ဘာမှပြောလို့မရဘူးလို့ပြောလို့မရတဲ့ဥစ္စာကိုသူ့ကိုပြောမယ်ကြတော့ကိုယ်လည်းပြောပိုင်ခွင့်မရှိတာနဲ့ဒီကြောင့်အောက်ကဘုန်းကြီးကလည်းဥစ္စာကရနဲ့တော့ကြပြဿနာဖြစ်လိုက်မယ်မပြောနဲ့ဆရာတော်လာမှသူဖြေရှင်းပေးမယ်သူရှောက်ပေးမယ်ဆိုပြီးတော့အဲ့လိုပြောရတယ်ပြီးတော့လည်းဒီကလေးတွေစူတာတွေပါညာပြောတော့ပါဘူးအချက်တို့3နာရီတိအောင်အဲ့ဒါဒီညလည်းဒီတိုင်းပဲအချက်တို့3နာရီတိအောင်အဲ့ဒီမှာဆက်တွေဖွင့်စူပူပေါ်အဲ့လိုနေတာဟိုတတိတော့တော့ဘုရားတော်လို့ပေါ့တရားနှလုံးသွင်းပြီးတော့ကျင့်လို့ရတယ်ဟိုဘက်ကဆွမ်းသားကြောက်ကိုတော့ဆိုတာအသက်ကလည်းကြီးပြီဆိုတော့ तू ကအဲ့လိုပြုလို့မရဘူးသွားပြီးတော့မှန်းတယ်သွားပြီးတော့အော်တယ်မရဘူးသူလမ်းပြောတဲ့အခါကျတော့လေဘာမှ तू မလုပ်ပေးဘူးအဲ့ဒါတရှိတာကိုအဲ့ဒါဆရာတော်နဲ့ဆုံတဲ့အခါကျတော့မှဒီကြောင်းလေးရှောက်ပဲလို့ဆိုပြီးတော့လေစာတော့မပို့အဲ့ကိစ္စလေဒီခံနိုင်တဲ့လောက်တော့ခံပေးလိုက်တယ်ဆရာတော်လာတော့မှသူကဖြေရှင်းလိုက်မယ်ဆိုတော့အဲ့လိုပဲပြီးတော့လက်ခံလိုက်ပါတယ်ဒီပြီးတော့လည်းဒီလိုပဲရှင်းပြတာပါပဲအကုန်လုံးကကန်စီမန်နာခံနေရတယ်အဲ့လိုပဲပေါ့နော်အဲ့ဒါကို တခါယူတော့အဲ့လိုပြောပြလိုက်တယ်နားလည်ပြီးတော့သုံးတန်အောင်ပဲကြိုးစားပါတော့ကံကိုတော့သွားပြီးတော့ဖះတော်မှာဒီဆန့်ကျင်လို့မရဘူးဒီအလိုက်တင်လေးပဲလှုပ်သွားတာပေါ့နော်ခံရရှိခံလိုက်ဘာနဲ့သူဆန်ရရှိဆန်လိုက်မယ်ဖြစ်ချိန်တိုင်းဖြစ်လာမယ်ဘလောမကြီးနေပါလေဟိုကကောင်းတာလုပ်နေဖို့အဓိကပဲလေချိန်တိုင်းကိုလူတမအကျိုးပေးလာမှာပဲအဲ့လိုမျိုးသူမကောင်းတာကိုသွားပြီးတော့အပြစ်ပြောမနေနဲ့အဲ့လိုပေါ့သူတို့ကအပြစ်ကိုရှုမနေနဲ့ပေါ့မပြောပါဘူးမပြောပါဘူးဘာဆိုတော့ဒီခုလေးတက်တဲ့ကိစ္စတော့ပြီးတော့သူမတက်နဲ့ဆိုမတက်ဘူးအဲ့လိုနေပေးလိုက်တာပါပဲအခုကျတော့မှပြန်တက်ခိုင်းတဲ့ဟိုတလောကသူဖုန်းဆက်ပြီးတော့ပြောရင်ရနေပြီးတော့တစ်ဆက်တည်းအစင်ပြေလားလို့မေးတယ်နေလို့ထိုင်လို့ပြေပါတယ်ဗျာဆိုပြီးတော့အဲ့တော့မှပဲပြီးတော့သူသဘောထားရတော့မှပြီးတော့ခုလေးနဲ့တက်ပါတယ်ဗျာအဲ့လိုပဲနေပေးလိုက်ပါနည်းတရားဟောကြလေးရှိတယ်လို့နော်နည်းဟောဖြစ်မှန်ပါဗျာဟုတ်တယ်ပါဗျာ